မြန်မာနိုင်ငံလူဦးရေ80ရာခိုင်နှုန်းဟာတနိုင်တပိုင်းတောင်သူငယ်များဖြစ်ကြပါတယ်ပြည်ပြင်ပြောင်းလဲရေးလုပ်ငန်းများအဆင့်တစ်ဆိုင်လှုပ်ဆောင်လက်ရှိသည့်နေတူနေရာပလိပခတ်များဟာလည်းနိုင်ငံရေးစကားဝိုင်းတွေရဲ့အခရာကျတဲ့ကဏ္ဍဖြစ်လာခဲ့ပါတယ်အရှိတောင်အာရှရဲ့နောက်ဆုံးရင်းနှီးမြှုပ်နှံမှုနယ်ပယ်အဖြစ်ပြောင်းလဲလာသည့်နေတူတိုင်းပြည်တစ်ခုဖြစ်ပြီးမြေစီဩဇာပေါ်ကျော်ဝတဲ့စိုက်ပျိုးမြေတွေဟာလည်းတိုင်းပြည်ရဲ့အဖို့တန်ယတနာတပါးလို့ဖြစ်လာနေပါတယ်အစိုးရကသာအာမခံပေးခဲ့မယ်ဆိုရင်လက်သမားတွေဟာစီးပွားရေးပြည်ပြင်ပြောင်းလဲမှုရဲ့ရှေ့တန်းမှာတတဲကြွကြွဥဆောင်နေလောက်ပြီးဖြစ်ပေမဲ့ဒီဆဲဥပဒေနဲ့မူဝါဒတွေဟာသူတို့အတွက်အကွယ်ကမရဘဲဖြစ်နေပါတယ်သမရကြီးဦးသိန်းစိန်ကညရာသိန်းဆဲမှုတွေဟာအတိတ်ကပြဿနာရပ်တွေသာဖြစ်တယ်လို့ပြောနေပေမဲ့ညေရလူယူမှုတွေဆက်လက်ဖြစ်ပေါ်နေတာဟာလည်းအထင်ရှားပါပဲနိုင်ငံအနှံ့အပြားကညေသိမ့်ခံပြည်သူအများစုဟာအစင်းရဲဆုံးနဲ့အထီးခိုက်လွယ်ဆုံးသူများဖြစ်ကြပါတယ်ဒီလူတွေဟာကရင်ပြည်နယ်ဖအံမြို့နယ်နားကချန်တလေးဆိုတဲ့ကျေးရွာငယ်လေးတစ်ခုစီကလာကြသူတွေဖြစ်ပါတယ်ဒီမနေ့တုန်းကသူတို့ပိုင်မြေဧကပေါင်း2017ကျော်အသိခံခဲ့ရပြီးနောက်ပိုင်းမှာဒီမိုကရက်တစ်ကရင်အကျိုးပြုတက်မတော်သို့မဟုတ် DKBAC ကိုလွဲပြောင်းပေးအပ်ခဲ့ကြပါတယ်အဲ့ဒီအချိန်ကစပြီးနေစီတလျှောက်လက်နက်ကင်စစ်သားတွေစောက်ကြနေကြပြီးဘသူကိုမှပေးမှုဝင်တော့ပါဘူးဒီနေရာမှာရွာသူရွာသားတော်တော်များများကမြေယာသိမ်းဆဲမှုတွေကြောင့်မိမိတို့ရဲ့အသက်မွေးဝဲကြောင့်လုပ်ငန်းတွေနဲ့ရပ်ရွတရွက်လုံးဖုတ်ဖုတ်ချိခဲ့ရပုံကိုပြန်ပြောဆိုခဲ့ပါတယ်ပါတော့အဖိုးဘာပြောထားလဲကဒီလေမြေမှာလောက်လေဗမာကဓမီမငှရဘူးလေမမကန်ကန်လောက်ကင်ရှာမှုညင်ညင်ညို့မမကန်ကန်ပါလေဗမာတချို့လူကတော့မဖေးဘောဘယ်လိုလောက်ရှာလဲကျွန်တော်ကတော့အဖိုးပြောထားလဲကျွန်တော်ကမှထားတာဗမာတန်းတာပေါ့ဘူပါလာဒီအဖိုးလေယာမြေကတော့မတည်ပါနဲ့တော့ထောင်စီလေးမှာပေါ့ထောင်စီလေးမှာလူများဟိုဒီကပီအေးလေးအပွဲလေးပါလေမြောင်းလေးပါလေပေါ့လူများငါးစပါးကောင်တူးလိုက်တယ်ပေါ့ကျွန်တော်မြည်ဖိုးဖားလဲလေမြည်ထိပါတာပေါ့ကျွန်တော်တော့လူချင်တာပေါ့ဒီလူဆိုရင်တူးလို့ဖိုင်လိုက်မယ်ဆိုရင်ကျွန်တော်တို့လောက်ရှာမရှိတော့ဘူးမပေးမယ်ဆိုရင်ကျွန်တော်လေးမတက်နိုင်ဘူးပေါ့ဒီလိုပဲလူများလဲလေးပါလေလောက်ရှာပေါ့လူများလေးလာငါးလဲပါလောက်ပြီးခိုင်းတယ်ဒီလိုပဲပါလေသမားတွေကပြုပြင်ပြောင်းလဲရေးကာလမတိုင်မီကစိတ်ကူးကြီးလို့တောင်မရခဲ့တဲ့ပုံစံမျိုးတွေနဲ့အရေးကိုးပြီးလှုပ်ရှားလာကြပါတယ်။မတရားသိမ်းဆဲခံထားရတဲ့လေယာမြေတွေပြန်ရစေဖို့ကြံမိကြံရလုပ်တဲ့အနေနဲ့ထုံထုံတိုက်ပွဲဝင်ပြီးမျိုးကျဲတဲ့အခမ်းအနားတွေလှုပ်ဆောင်လာကြပါတယ်။ပြည်တွင်းမီဒီယာတွေနဲ့ပြည်ခိုင်ဖြိုးပါတီကနိုင်ငံရေးသမားတွေဝိုင်းဝန်းပန်းပိုးခဲ့ကြပေမဲ့ DKBA ဘက်ကတော့ဘာအကူအညီမှမပေးဘဲလက်ပိုက်ကြည့်နေခဲ့ပါတယ်။အနေရဖြစ်အနေရဖြစ်မောဗျာ။ဖြစ်နိုင်တယ်သူတို့အဲ့လိုပြောတာလေသူတို့ပြောတာလေဒီမှာဒီနေ့လုံးဝစပါးမဆိုင်နဲ့တထွားတော့မဝင်နဲ့တထောင်းတော့မဝင်နဲ့ဝင်လို့ရှိရင်ပြတ်သားပြစ်မလို့ပြောတာလေဆက်ဆက်သွားကြရမလဲကျွန်တော်ပြပါဟာလာဒီလေမမရလို့ရှိရင်ကြပြပါတာသူတို့ဒီလေရအောင်သူတို့ကပြကြိုးစားတော့ဗောဟုတ်တယ်အခုသူတို့ချိန်ချောင်းနေတာတန်းန်းပြစ်မဲ့ပါပြစ်မဲ့အခုတွေ့နေတိုင်းပဲလေဟုတ်ဟာလာအခုတွေ့နေတိုင်းပဲအဲ့လိုပဲတလန်းတော့မဝင်နဲ့တလန်းတော့မဝင်နဲ့တလန်းတော့ဝင်လို့ရှိရင်ဝင်တယ်တလန်းဝင်တယ်လို့အခုပြစ်သားလို့ပြောတာလေဟုတ်ကဲကျွန်တော်အနေနဲ့ဆိုတော့ကျွန်တော်ကတော့စိုက်ထဲမှာတောကဖြည့်တော့ပေါ့ဟုတ်တယ်မဟုတ်လားတောကဖြည့်ဆိုတော့အများနဲ့ဆိုတော့ကျွန်တော်လည်းအခုကစိုက်တော့နည်းနည်းဖြည့်ထားတော့ပေါ့ကြောက်စိုက်ရနည်းနည်းဖြည့်ထားတော့ပေါ့တူတူပဲဖြည့်မှာပဲလူအထက်ရလူကြီးရွေဖန်ပတ်မှာပါဟုတ်တယ်မဟုတ်လားအဲ့ဒါကျွန်တော်ကအဲ့ဒါစိတ်စဉ်းစားပြီးတော့ဒီနေ့ကိုဒီကရွာသူရွာသားတွေဖိတ်ခေါ်ပြီးတန်းစင်ပေးတယ်အမညီလည်းညီညွတ်မှုမှုရှိတော့ကြောက်တဲ့လူကကြောက်နေတယ်မြောင်လာတရားမြတ်တာပုံမှန်လဲဆိုတော့ကျွန်တော်ပြောမှာသူတို့ဘူပွားတွေကလောက်လူရကန်မြည်တရားဒီမြည်တရားသူတို့ကဘူပွားလက်ထက်တရားလောက်လာတာကတည်းကဒီယောမှာအကလုံးမကြီးအကလုံးသိတယ်တရားသူတို့တယောက်စီမေးကုန်သိတယ်လေတရားဘာမှမဟုတ်နေမကောင်းမဆောင်စရာဘူးဘေးအဖိုးလက်ထက်တရားဘေးအဖွားလက်ထက်တရားဘာဒူလောက်ဝါတဲ့ဘာဒူအမျိုးလောက်ဝါဆိုတာသူတို့မှပြစ်စာတွေတက်ကုန်သိတယ်လေပြစ်စာအမှန်ကန်နေသိတယ်ကျွန်တော်
ดีอะมันการตุลเลดมาสิเนี่ยกูอาศัยตะคุยังปอนเลือกเพี้ยนที่จะตะคุยเพี้ยนตะคุยเลือกเพี้ยนสุยากาดีเนี่ยมีกูดีเคบีเอกูไปไล่ตาพี่ไปเมื่อบาเจ้าไปอะไรสุรากูเปียวบุนี่เพื่อสโลนิสันนี่จ้าเลยดีตาคันรีก็สุยจิมิวเจสุยากูคุ้มซองลาเค่เดคุ้มปีจารีกูจโนรูกูพี่เข้าไปเลยนี่ยาติ้งไปบีนายเนี่ยเงาด้วยดีเคบีเอกายาดารีกูติ้งจะนิทุกเคบีมาเดียเปลี่ยนเลยติ้งอยู่เข้าไปดีเนี่ยที่ดอกยาดารีไปก็เอ็ดดีโลเซลล์ดามยมชิโรบิเมเตียมยาดามุด้วยเซเล่ไต้ปวยวินิจาบาเร่เนี่ยกังวลมุเรฮะฉันจะเลี้ยงยาดคู่ดีมาเวพิพิจนิรำหอบบ่าวนายงานนั้นเปียมาเซเล่พิบวานิเรเนี่ยตั้งแต่มือรู้ก็ยินเสียงจงด้วยนิจายาเรื่อยๆดูด้วยดูดกว่าสิ่งลูกสาวนิจาราพิบาร์เลยสังจินสังนับยาดูรู้ก็กูที่เลี้ยงเชิงชาวอันเดียบิมือรู้เนี่ยเดี๋ยวสวดสมุทรสิ่งรู้เมื่อยินเสออาณาชินอุชมุอามาลงว่ามีพี่นายนารู้ก็ลูกสาวลานายดาฮะนายงานยี่ลุลละคุณสิลาเรด้วยเจ้าลูกต้องเตยุสานายมาเลยดีแล้วประตูได้ไปได้ดีแล้วประตูได้ไปโซนแล้วเลยเชื่อเชื่อเชื่อครับเฮ้ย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 จม้าโรยมีเฮียดีกูไม่ติยาติ้งไปขยาลูกจม้าโรยบัวบ้านเลยมวยทิ้งทิ้งจิ้งลูกจม้าโรยตาตมีเมียเมียดีชินตันเสบด้วยจม้าโรยดีเมียเราไม่ติยาติ้งไปขยาลูกยิ่งแจ้งสอนสนาพอท่องเลยด้วยจม้าโรยไม่ติยาแกล่ะปะนี่ลูกอยู่มือด้วยฮะยามานั่งกันจะคู่ที่มาเว็บพิพิจนี่รำหอบบ่าวพี่แค่ได้เสียสุนีด้วยกบ้าตัวล้านพิพิจแค่ได้เนี่ยลูกอยู่มุ่งด้วยบ่เจเจเปียเปียเวพันท้าวเปียมุ่งด้วยจ้าแต่นายได้ไปตองดูเงยด้วยกูกากรวยไปเลยนายงานแต่กายันเดียบอมย้าสวายเยสเวพอทงนายแค่จ้าบาร์เลยก้องสวายโจดีตีไปท่าดอย้ายลูกด้วยลุลเลตโต้แต่บอสันได้ย้ายอยู่เชียงฮานอุปมาก้องตุกุพี่บาร์เลยทีเกอร์ FBIC สุดเลยนายเนี่ยก็มาเจ็ดตัวนี่เลยโจดีพี่น้องมาเตรียมเฉลี่ยดีกูจูเรนตีไปละพี่รอจันนโรดีเรียนชั้นละดีจูเรนตีไปพี่รอมานาทีพี่อันลังสุนุยพี่รอมาตบอดมีเจจูเรนยาอยู่เลยสุเรอลีจิกาลองก้าวมันเลยลีจิกาผิดบาร์เลยจันนโรดีมีเดินยาเดินกี่สาดีมาทีลูลีจิกาหนึ่งก็ต้องชาบุลองลูอาบาร์เลยจันนโรมีมาในงานสุยานีเนี่ยทีลูลีจิกาหนึ่งก็ต้องชาในนอปูก้าวเมลูจันนโรมีมาเลยเยาวรีไทม์อูบิมยูเนมันเนี่ยยังเนี่ยพอมุกันเลยพี่จำเป็นปงจังกูเปียงตัวแค่ได้แก่สัตว์คู่กูป่าวินปัตตุอาลงตูดกว่าวันวันสุนุบีรอเพียชานันแค่ได้ตาระกัดคู่ชีบาร์เลยเยาวรีไทม์มาชีเดโอเคยังมุรีเยาวรีไทม์มาชีเดตั้งใจเนี่ยลูจีเนี่ยหนีเลยแล้วเลดไม้เนี่ยหนีบีรอจันนโรเลียมีดีกูบลูเปียงยังลูกกำเลสูบีรอโอ้ไทม์มีสุนุได้ค่ะมาเราส่งจันนโรวันวันหนีนายบีรอเลี้ยงชุดเลี้ยงมีดีเปลี่ยนอะไรโยจิลีดีเปลี่ยนไปเลยจันนโรอะไรจันนโรยากเลยจันนโรดีอพยพย้ายจันนโรกรีนฟิชเชนส์อินสติทิวส์เลยเลดมาจ้าวนะเต็นนันนี่จันนโรไปอะยิ่งแบบเชื่อเต็นนันนี่ไปอยู่แล้วใช่จันนโรว่าดีอันนี้อยู่ไอ้มาเลดมาดูเลยดีพยพย้ายอยู่ด้านตรงดูเลดมาหน้าว่ากูเลิกไปแล้วจันนโรดีกรีนฟิชเชนส์อินสติทิวส์เนี่ยหน้าวันเนี่ยปั๊มไปแล้วจันนโรเลดมาเลี้ยงมีดีเปลี่ยนยาบุด้วยจันนโรฟูรันนี่เลิกไปแล้วได้ในตาอีสุดแล้วจันนโรเต็มยาบ้าเลดมาเรียดีโลลูกชตองดูเลดมาร์เรนเนี่ยมูวาราชาวเลยเนี่ยอุบลเยียกุญีเปย์กุญีด้วยกูตีจังคุณยาลาบีโดนี่อาจจะเสมูกูได้เพียงไหนไหมนี่เรื่องด้วยยาลาบาร์เลยไอ้เด็กสุยานี่ได้ลูกดามูเวนเลดมาร์เงียรีกันสุบีโดลูกทาร์เลยสุบเวเลดมาร์สุบเวเลดมาร์สุบเวที่เลดมาร์ตั้งมาเก้าปีอะไรฮาลีสุยานี่บีโดเล็กขันบีโดตัวอัตันนี่จานาทองบีโดเลดมาร์นี่ตีเลียเลดมาร์เงียรีกูดีเลดมาเงียนี่วิวเลเล่แม่ไม่พี่อ่ะอ๋อตัวเนี่ยตอนมีนายบีมาดีจันนโรเลดมาเงียนี่มีอะไรนี่เด้อโอ้ดีตัวเนี่ยยี่สิบคนพี่ดูได้อยู่กองเทพอลุยามาพี่ด้วยเลดมาเงียนี่เนี่ยสุยานี่นายบีดอกกองเทพอลุยเนี่ยดูจันนโรอือแบบเบี้ยวจัง
ยูบีจังเลยสัตว์ดีน่าไปนี่ปีรอกาสีวายพี่ชาวมุดเรโกอาเปล่าเขบาร์เลยตมราจีอุตินเซงกานายงานจ้ายินนิมยองนามูเน่กงเดย์เย่ด้วยจโนโดยจีกวยเรโกลุลละขุนเบบีพุ่นเบย์ยามเอดาบิเม่เอราโกซินเยมวยเตมูจ้าซินลาซีบีตามันเลดมาร์ดเน่ลุดมาร์ดจูมยายาชินายเน่ปงเซเน่ทิ้งทิ้งสาวเย่ปีโพลูบาร์เลยပြုပြင်ပြောင်းလဲရေးစတင်ပြီးနောက်ပိုင်းအကောင့်ထည့်ဖို့ခဲ့တဲ့ဥပဒေများဟာကဏ္ဍတော်တော်များများအတွင်းနိုင်ငံခြားဓာတ်ရိုက်ရင်းနှီးမြှုပ်နှံမှုဝင်လာနိုင်အောင်လမ်းဖွင့်ပေးထားပါဗျ။2008ခုနှစ်နောက်ပိုင်းဆယ်စုနှစ်ကစပြီးမြန်မာအစိုးရဟာအမျိုးသားရေးမူဝါဒတွေချမှတ်ပြီးကျယ်ပြန့်တဲ့ညီရာတွေမှာစစ်မှုသီးနှံစိုက်ပျိုးလုပ်ပိုင်ခွင့်တွေချပေးခဲ့ပါဗျ။တနင်္လာရီတိုင်းမှာအရာမဆိုင်ခင်းတွေပေါ်ဆောင်ဖို့အစိုးရကနေအားပေးတိုက်တွန်းခဲ့ရမှာတက်မတော်နဲ့နှိစက်မှုရှိတဲ့ကုမ္ပဏီတွေကပဲကျယ်ပြန့်တဲ့မြေယာလုပ်ပိုင်ခွင့်တွေရရှိခဲ့ကြပါတယ်။2012ခုနှစ်မှာမြေအေက 3.5 သန်းကျော်ကိုဗမာအများစုပိုင်တဲ့ကုမ္ပဏီတွေအတွက်လုပ်ပိုင်ခွင့်ချပေးခဲ့ပြီးအဲ့ဒါဟာ2017ခုနှစ်ကထက်85ရာခိုင်နှုန်းပိုမိုများပြားနေပါတယ်။တတော်ဖို့အုံမြေတွေကိုပြောင်းလဲပြီးချပေးခဲ့တဲ့မြေနေရာတွေဖြစ်ပြီးရွာရွာလူလူများကိုလည်းဘိုးဘွားပွင့်မြေတွေကနေရွှေ့ပြောင်းရစေခဲ့ပါတယ်။တနင်္လာရီတိုင်းအတွင်းတမျိုးတွေအဓိကစိုက်ပျိုးတာကစီအုံစိုက်ခင်းတွေဖြစ်ပါတယ်။ဒေသခံလူလူဟာဒီလုပ်ငန်းတွေကနေပယ်ထုတ်ခံရတယ်လို့ဖြစ်ပြီးတော့အာဏာအလွဲသုံးစားလုပ်တယ်လို့ခံစားနေကြရပါတယ်။အုပ်ချုပ်ရေးအခန်းတွေပြောင်းလာပြောင်းလာတယ်အရက်တော့အစိုးရတက်လာတဲ့အချိန်မှာလည်းပဲတဖြည်းဖြည်းနဲ့ဟိုဟာဟိုသူတို့ဟိုဟာပေါ့စစ်အစိုးရရဲ့ပုံစံမဲ့သူတို့သွားနေသွားနေတော့တချို့တောင်သူတွေရဲ့တချို့လက်ရာတွေကိုသူတို့ကတင်းယူလိုက်တယ်တင်းယူပြသူတို့လိုသူလိုပေါ့တချို့ဟာတွေကြတော့သူတို့ရောင်းစားတာတို့ဘာလို့ညာတို့အဲ့ဒါတွေပြုလိုက်ကျွန်တော်တို့အနစ်နာခံလိုက်တယ်ဆိုကြပါစို့ကျွန်တော်အနစ်နာခံလိုက်တဲ့ဟာကိုဒီစီထွက်လာတယ်စီထွက်လာတော့ကျွန်တော်တို့ပြည်သူတွေကမသုံးသွဲလိုက်ရအောင်ပြန်လာတော့အဲ့ဒီမှာဘာတွေးရလဲဆိုတော့စီအုံးဆိုင်ပြူရေးဆိုပြီးတော့စီအုံးလို့ရပါတော့အဲ့တော့ CO project တွေလုပ်တယ်လုပ်တဲ့အခါမှာမြေလို့မြေတယ်ဆိုပြီးတော့အစိုးရချပစ်လိုက်တယ်ကုမ္ပဏီတွေကိုဒါပေမဲ့အဲ့ဒီဒေသမှာရှိတဲ့ပြည်သူတွေကတော့ခုတ်ပြီးတော့သူဒီဒေသမှာနေနေတာကြာတယ်ဘိုးဘူးစဉ်းစားတာဟိုအစား CY လုပ်ငန်းရှင်တွေပေါ်မှာဘိုးဘူးစဉ်းစားတာကအဲ့ဒါမှားတယ်အဲ့တော့ဒီပုံမှာစဉ်းစားတဲ့ဘာဖြစ်လဲဆိုဥပဒေတွေပြဋ္ဌာန်းလို့ရှင်ရယ်ဒီလုပ်ငန်းရှင်ကြီးတွေရဲ့အကျိုးစီးပွားကိုထဲထဲတွက်နေရတော့ကျွန်တော်တို့ကလူရင်းကိုမရောက်တော့ပြဿနာပတ်ချာနေအနေထားမျိုးဖြစ်သွားတယ်အဲ့တော့ပြောမယ်ဆိုရင်တော့ကျွန်တော်တို့စီမံခန့်ခွဲမှုညံပြင်းတာတွေနောက်မူဝါဒတွေလွဲချော်နေတာလို့ကျွန်တော်တို့အဲ့ဒီလိုပဲပြောရမှာတနိုင်တစ်ပိုင်းစိုက်ပျိုးရေးကအေယာမစိုက်ပျိုးရေးလုပ်ငန်းတွေထဲပုံမှုထိရောက်အကျိုးရှိပြီးထုတ်လုပ်နိုင်စွမ်းမြင့်မားတယ်ဆိုတာကိုနိုင်ငံတကာသုတေသနစာတမ်းတွေမှာဖော်ပြထားပါတယ်မြန်မာနိုင်ငံရဲ့ဒေတာတော်တော်များများမှာအဲ့ဒီလိုတနိုင်တစ်ပိုင်းထိထိရောက်ရောက်စိုက်ပျိုးရေးလုပ်တဲ့အလေအထတွေရှိပြီးသားဖြစ်ပါတယ်2013ခုနှစ်မှာရှမ်းပြည်နယ်အင်းလေးကံဘေးမှာသဘာဝနီလန်အတိုင်းစိုက်ပျိုးရေးလုပ်နေတဲ့ဥရွှေပါဟာတနိုင်ငံလုံးမှာစီးပွားထွက်အမြင့်ဆုံးစုကိုရရှိခဲ့ပါတယ်ပေါ်မှာတနင်္ဂနွေလုံးမှာပထမရတယ်ဒါပေမဲ့သူတို့ကတိမ်တုံးခေပေးမလို့ပြောတယ်ဒါပေမဲ့ဦးလေးမယူပါဘူးဦးလေးလိုချင်တယ်ဒီကြောင်ကြီးကိုအထက်ခခွဲကိုကြီးမြင်ပေးပါဒါကြောင့်ကျွန်တော်တို့အနေနဲ့နိုင်ငံတော်အစိုးရကဒီအသေးစားတောင်သူတွေပေါ့နော်ဒါအင်္ဂလိပ်လိုဆိုရင်တော့ small holder နော်ဒီ farmers လို့ခေါ်ရနေပါလေဒီအသေးစားတောင်သူတွေရဲ့နော်ဒီမြေယာအသုံးချမှုအခန့်ကဏ္ဍကိုကျွန်တော်တို့မြင့်ပြီးတော့မှတေချာအောင်ဆောင်ရွက်ဖို့လိုအပ်မယ်လို့ကျွန်တော်မြင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီအကြီးစားစိုက်ပျိုးလုပ်ငန်းနဲ့အသေးစားကျွန်တော်တို့ဒီတောင်တူတွေရဲ့ဒီ1 unit area တဲ့ကနေပြီးတော့မှထုတ်လုပ်မှုနိုင်စွမ်းရည်ကိုနော်ဒီရှင်ကြည့်တဲ့အခါမှာကဘာရဲ့ဆောင်ရွက်ထားတဲ့သုတေသနတဲ့ကနေပြီးတော့ပြန်ထုတ်လုပ်ပြရမယ်ဆိုရင်ကျွန်တော်ဒီအသေးစားတောင်တူတွေရဲ့နော်ဒီကုန်ထုတ်လုပ်မှုစွမ်းအားကဒီအကြီးစားစိုက်ပျိုးရေးလုပ်ငန်းကြီးတွေတဲ့ပို့ပြီးတော့နော်ဒီများပြားတာကိုကျွန်တော်တွေ့ရှိနိုင်ပါတယ်။ဒါကြောင့်အသေးစားဒီတောင်သူတွေရဲ့ထုတ်လုပ်မှုကိုပုံမအပ်ပြည့်တဲ့လို့နိုင်ငံတော်အစိုးရကတိုက်တွန်းခြင်းပါတယ်။ဒ
ยูเปลี่ยนจังเลยโรงงานสาดินพี่น้าไปโซยากะเลยยามีอุบัติเหตุมีลมมีเล็บมียางสีมันขังเขยอุบัติกูอัดที่พี่พี่ทันเข้าไปเลยแต่มาจีเนี่ยลูกอ่ะมันมีเนี่ยกะเลยยามีปั้มมือกูอุบัติเรื่องจังกันเนี่ยพี่ชิมไปไหนไม่รู้มีมันเข้าใจเลยสายพี่ยี่เนี่ยเสียงหงจีทันนะมาอุบัติเรื่องกะมียาตั้งเสียงมือกับสายยาด้วยกูอุบัติเนี่ยนี่พี่ชิมไปติดเนื้อพี่สุขไปเลยแต่มาจีกะเลยเอ็ดดิโลกิสายาเรกูพิชิมบุดิเซอูเรนเนลงลาวบาร์เรลูพิอสุเคบาร์เรอัตราเอขันกาวซองดออาเซนสุจิกาเลนายงานดูนายงานทามยาอันเนเนติฮาอูเบเรซูโมเยกูไลนาโพโลอัดเดลูอเมเดนลูลูพิอสุนีเคบาร์เรดาบิเมซูยาฮาตนายตบายตองดูเงเรกูอัพยิอวะอากาเกวเมเปทาเรอูเบเรอติกูเมเซจิตงเนอตเวเจเจเปียนเปียนเวพันคันเนยาบาร์เรอุบัติเหตุสุดาเนาะจันทร์ที่อุบัติเหตุพิจารณาบ่เนี่ยจันทร์ที่มีมาก็เคสเซมาก็ไม่ได้อะไรอุบัติเหตุไม่อะไรอะไรล้วนหมดท่าเลยไอ้เนาะที่อันยันท่าเลยอุบัติเหตุล้วนเลยแต่ที่อันนี้อุบัติสุดาฮะเลดมาเรียจูซีว้าวอากาศเว็บปีไหนเนี่ยเลดมาเรียคุยกูอากาศเว็บปีไหนเนี่ยอุบัติมีอะไรเลยอันนี้อุบัติก็เนี่ยต้องพิจารณาเรื่องนี้เนี่ยมาปกติสนิริกันในที่สิ้นเจลเนี่ยลบไปกันด้วยกูอามาขันไปเรื่องสนิทเย่พอทุกลานายเอายิ้มสวยทาราพี่ป่าเร่ที่อุบลเอามาเลดมาด้วยเย่ขึ้นยี่ด้วยกูตีมาพิจารณาเนี่ยต้องพิจารณาเลมาด้วยกูทุกปีตัวมาพี่ป่าเร่ที่เนี่ยเนี่ยพามุสีลายพี่เชื่อไปบ่โยเชนเนี่ยน่าจะสัญญาเย็นยาตุคุเล่ป้าสีว่าเร่อุบัติเหตุมาเนี่ยลบไปคุยเขามามุกอาเนี่ยตัวเสียเด็กก็ช่วยเจ้าด้วยสินิบาลเอริมาแต่ยังนั้นลูเนซูด้วยอันยาสูจินตงนี่เลยท้องนั้นเส้นลาลบไปคุยเนี่ยอันมีดมีด้วยเนี่ยสัญญาคุยยี่ด้วยเนี่ยปัตติบพบยาทารามสีบาบุอุบัติเอามาสุยากะนายงั้นจูด้วยเนี่ยต้องพิจารณาเปรียบเทียบนายเนี่ยพบยาทาวาเลยปีละและชีอุบัติมูบางมาลุลบีอันน่าอภัยกินเนี่ยแต่ยังด้วยกูชิกะต้องพิมพ์กูเลยชงงพบยาทาเชื่อมสีบ่าวถ้าตัวต้องสิน่าท้อสิกูเนี่ยพอสมควรเช่นอุบัติมาป่าเรียบยานันเสสิจมาไหนเนี่ยเบียนันเทียนเจ้าไหนเนี่ยอาณาเรือข้าวไปบังชาท่าป่าเรียสูเรียนั่งเงินโอเช่นมูพยาทันเจ้ากูที่อุบัติกันน่าท้องสันนักุนี่เลยมีอุบัติอัดที่จะลงลงชูบ่าวเลยนะชูบ่าวเลยบ้าจังชูบ่าวเลยแต่ยังสิ่งเนี้ยวิญญาณสุภาพคนไม่ใช่องค์ตั้งไม่ลงเลยนะจ๊ะยี่ลุ่มยี่ลามยี่ยังสิ่งมันขังไว้ยี่อุบัติตัวมโห VFV อุบัติที่ปกติก็แค่นั้นยี่นี่มีหน้าดูด้วยเนี่ยตัวอุปกรณ์อะไรก็สิบวัยลงงานแต่ทุกทุกพอยลงงานเนี่ยช้ามยี่ยังสั่งยี่ยี่นี่มีหน้ามุ่งเรื่อยด้วยส่วนยาสิ่งมันยังไงในรูปพบจะทำอะไรเอดีเนี่ยงานยังมุ่งเรื่องเอกบังงานเราที่ตัวเช่นนั้นบีเนี่ยต้องเสียแต่เดินไปทาร์เร่ปีรอที่อุบัติเอามาในงานจะยินดีมีหนังดูเรื่องปีด้วยลงงานสินด้วยปูบังลูกกันยาเอาเลยลำพูนไปทาร์บาร์เร่ตบอดียาอย่าดอลูไร VFV ก็ชอบทานในเดซูบีเม่แต่เกล็ดด้วยมาดอกมะฮุบบ่าวที่ก้าวใส่กว่าจะลงไหมเลดมาจีดีจันนี่อาเป็นเราลงงานสินจีดีด้วยกูไปมีลมมีแล้วเนี่ยมีไอ้อุเรียจูบิวเนี่ยที่แกนั้นเส้นมามาสินเนี่ยเส้นมามากว่าจะลงไหนไหมมีลมมีไอ้เนี่ยพอทบีลงลงไหมเลดมาเงี้ยดีตองดูเงี้ยดีด้วยคุยยิ้มอยู่ยากท่านท่าเลยตัวตัวยาเลยไปชอบท่านไหนไหมคุยยิ้มอยู่ก็ลงแน่เนี่ยนัทเอาเส้นเนี่ยคุณนี่มาแต่จังหวะเรียนยาละเลยด้วยเนี่ยอันยิ่งพามุกส่งเสริมสิ่งเสบุลดอกคอมมิชชั่นที่เอพัสิกไปเลยตัวเราเอตัวชี้เจ็บพอมูดีบีสุยากะอันมีดามเนี่ยต้องช้ามุสีมันขังเขยคอมมิชชั่นก็พัสิบีเนี่ยพัฒนาเรื่องก็พิชิมบุดาวน์ไปเขวาร์เลยท่าเป็นไหมที่คอมมิชชั่นเอที่อยากจะชิมุก็ไม่กงทุกสิ่งมีอาชีพสิลาไปเลยเลดมาลูกยังบีดละตัวนี้มุเลดมาลีไม่เอาละคอมมูนิตี้ไปเลยดาราสุดจู่จังพบยาเจตคุ้มมาไม่ใช่ว่าชิมพี่จังไม่ใช่เด็ก
ကျွန်တော်မြန်မာနိုင်ငံမှာခွန်ဆယ်ရာခိုင်နှုန်းသောလူအရေကကျွန်တော်ကျိုးလက်ကျိလက်မှာနေထိုင်နေကြပြီးတော့မှအဲ့ဒီထဲကအများစုကဒီစိုက်ပျိုးလုပ်ငန်းနဲ့အသက်မွေးမွန်းကြောင်းပြုတ်နေကြတယ်အဲ့ဒီအိမ်ဆောင်စုအများစုကတော်တော်ကိုဆင်းရဲဒုက္ခရောက်နေတဲ့အိမ်ဆောင်စုတွေဖြစ်တယ်မြေသိမ်းရသိမ်းဖြစ်တဲ့အခါမှာအဲ့ဒီလိုဆင်းရဲဒုက္ခရောက်နေတဲ့ကျိလက်နေတော့ဒီအိမ်ဆောင်စုများကပုံပုံပြီးတော့အထိကိုက်ခံရတာသိကြပါတယ်ဒီအသေးစားတောင်သူတွေရဲ့နော်ဒီမြေယာအသုံးချမှုအခန့်ကဏ္ဍကိုကျွန်တော်တိုးမြင့်ပြီးတော့မှသိကြအောင်ဆောင်ရွက်ပို့လွှတ်မယ်လို့ကျွန်တော်မြင်ပါတယ်ဒါဘာသက်သေပြနေလဲဆိုတော့ကျွန်တော်တိုင်းပြည်ကဒီအခြေအထိဟိုဆင်းရဲဆုံးအခြေအနေရတယ်ကျွန်တော်တို့မတက်နိုင်သေးဘူးဒါကကျွန်တော်တို့သက်သေပြလို့အချက်ပဲကျွန်တော်တို့တိုင်းပြည်ကျွန်တော်ပြည်ကသိဆင်းရဲပေမဲ့လက်တဆုပ်စာမြန်မာတော့အင်မတန်ကိုချမ်းသာပြီးတော့ပတ်စံတွေထားเสียရမရှိတော့တဲ့အနေထားမျိုးတွေအထီးကိုရှိခဲ့တာလေအဲ့တော့ဒီလူတွေကတလျှောက်လုံးအနိုင်ကျင့်ပြီးတော့မြေခွက်မှန်တဲ့များကိုအကုန်လုံးသိမြန်မာနိုင်ငံဟာဆယ်စုနှစ်ပေါင်းများစွာတည်ကြားနေလာရကနေပြန်လဲတကားဖွင့်လာတဲ့အတိုင်းပြည်ဖြစ်ပြီးဖြစ်စဉ်နဲ့အတူအရေးဆွေးရမှုတွေကိုပါတပါတည်းယူဆောင်လာခဲ့ပါတယ်။စိုက်ပျိုးရေးအခြေပြုစီးပွားရေးအတွက်မြေဧကပေါင်းများစွာတင်ဆက်ခြင်းကဂျေးလက်နဲ့တိုင်းရင်းသားလူထုတွေအတွင်းလူမှုရေးပဋိပက္ခတွေဖြစ်ပေါ်လာစေနိုင်တဲ့အလားအလာရှိနေပါတယ်။ဟန်ချက်ညီပြီးလူတိုင်းပါဝင်နိုင်တဲ့ဖွံ့ဖြိုးတိုးတက်ရေးကိုပေါ်ဆောင်ဖို့ဆိုရင်မြေယာနဲ့တဘာဝတယံဇာတအရင်းမြစ်တွေကိုထိန်းသိမ်းကာကွယ်ဖို့လိုပါတယ်။မတူကွဲပြားတဲ့မြေယာအသုံးပြုမှုစနစ်တွေကိုအတိအမှတ်ပြုတဲ့တရားရေးအဆောက်အုံနဲ့ညှိနှိုင်းချက်တွေကိုအနှောင်ဖွဲ့ကင်းကင်းနဲ့ကြီးကြပ်စီမံဖို့အလွန်အရေးကြီးပါတယ်။ဘလိုတိုင်းပြည်မျိုးဖြစ်လာခြင်းတဲ့ဆိုတာကိုမြန်မာနိုင်ငံအနေနဲ့ဆုံးဖြတ်ဖို့လိုသလိုအနာဂတ်တိုင်းပြည်မှာတနိုင်တစ်ပိုင်းတောင်သူငယ်တွေကိုဘယ်ကဏ္ဍကနေပါဝင်စေမလဲဆိုတာကိုလည်းဆုံးဖြတ်ဖို့လိုပါတယ်။နေရာမျိုးပြန်လည်ရမယ်လို့မျှော်လင့်ထားတာဖြစ်သည့်အတွက်ကျွန်တော်တို့ရဲ့မျှော်လင့်ချက်တွေကိုလုံးဝမစွန့်လွတ်လိုက်ပါနဲ့လို့ကျွန်တော်တို့ပြောချင်တယ်။အဲ့တော့ကျွန်တော်တို့ဆိုချင်တာကလေယာဉ်မြေအများတိုင်းကျွန်တော်တို့ဒီလက်ရှိကျွန်တော်ကိုယ်နဲ့ပတ်သက်ရာပတ်သက်ကြောင်းလေယာဉ်မြေဥပဒေရှိမဲ့လေယာဉ်မြေဥပဒေတွေကိုပြင်ဆင်ဖို့အတွက်အဲဘောလေယာမြေကိုပြန်လည်ရရှိဖို့အတွက်ကိုဆိုရင်ဒေသမှာရှိနေတဲ့ဒေသအုပ်ချုပ်ရေးအဖွဲ့အစည်းတွေကိုအမြဲတမ်းတွားတွေ့ပါကြောက်စရာမလိုပါဘူးနောက်တစ်ခါကျွန်တော်တို့ခရိုင်တိုင်းလူတွေကိုတွားတွေ့ပါလေယာမြေတွေပြန်ရဖို့ဥပဒေရဲ့အာဏာချက်အာသာချက်တွေကကျွန်တော်တို့လေယာမြေနဲ့ဘယ်လိုရှိပါလဲနော်ခင်ဗျားတို့တွေကျွန်တော်တို့လေယာမြေဥပဒေကိုဘာကြောင့်သိမ်းလဲဘယ်ဥပဒေကြောင့်သိမ်းလဲဘယ်ဥပဒေကဘယ်လိုမျိုးညွှန်ပြတာလဲဆိုတော့မေးပြီးတော့ကျွန်တော်တို့မျှော်လင့်ချက်တွေကိုဟိုမစွန့်လွတ်လိုက်ပဲနဲ့စက်ပြီးစူးစမ်းကြပါလို့ကျွန်တော်ပြောချင်ပါ